က်ရှိလူငယ်တွေရဲ့ဘဝဒါဘယ်လိုလဲဆိုတော့ကျွန်တော်ဒီလူငယ်တွေသူတက်ခွင့်လူတို့တောင်လုပ်တဲ့ခါမှာကျွန်တော်တို့ကအခုပြောင်းကာလကိုရှင်းဆိုင်နေကြတာဘာလို့အခုပြောင်းလဲဆိုတော့ဒီလူငယ်တွေခွင့်မျိုးတိုးတက်ဖို့ကြိုးစားနေကြတဲ့အခါတော့မှခေါင်းခါပြခဲ့တယ်เนาะ less တွဲဖို့ငင်းဆန်ခဲ့တဲ့ဒါဟာကျွန်တော်တို့အချို့ကူတွေရှိခဲ့ပါတယ်အဲ့ဒီအချို့ကူတွေတည်းကနေပြောမှကျွန်တော်ကရုံထွက်ပြီးတော့မှအခုဆိုရင်လူငယ်ကြီးကမူဝါဒဆိုတဲ့အဟောင်းကိုကျွန်တော်တို့အတည်ပြုပြထားနိုင်ပြီလက်ရှိမြန်မာနိုင်ငံမှာပေါ့ဒီလူငယ်တွေနဲ့ပတ်သက်ပြီးတော့အားရတဲ့အရာတွေရှိသလိုဟိုလိုအပ်နေတဲ့အရာတွေလည်းကျွန်တော်မြင်နေပေါ့အားရတာဘာလဲအားရလဲဆိုတော့အခုလူငယ်တွေကနိုင်ငံကြီးအခန့်ကဏ္ဍမှာရောလူမှုပုံဝင်ခြင်းမှာရောအားလုံးတက်တက်ကြွကြွပါဝင်ဆောင်ရွက်နေရလဲတွေ့ရတယ်နောက်ဆုံးအားရဆုံးတစ်ခုကတော့ကျွန်တော်နိုင်ငံမှာလူငယ်မူဝါဒဆိုတဲ့အရာလေးကိုဟိုအကောင့်ထဲပို့ဖို့လူငယ်လူတွေစူးစမ်းနေကြပြီနောက်တစ်ခုကျွန်တော်တို့လူငယ်ရေးရပေါ့ကျွန်တော်လူငယ်တွေကိုကျွန်တော်တို့မြန်မာနိုင်ငံရဲ့လူငယ်တွေမှာခုလက်ရှိဖြစ်ပြနေတာပေါ့ဘလို့တွေဖြစ်ပြနေတယ်သူတို့မှာလူငယ်တွေဒီပညာနဲ့ပြီးတော့ဒီပညာနဲ့ပါတဲ့အတွက်လက်လူငယ်တွေအားလုံးရှိရတဲ့မူရည်တောက်စားသူတို့မူရည်တဲ့မူရည်တောက်စားလောက်ကြတယ်ပေါ့လောက်ကြတာမှာရက်ဒီဇာတွေနဲ့ပြင်းသူတို့ဘဲနေပါတယ်ဘာလို့လဲဆိုတော့သူတို့မှာလူငယ်တွေဘလို့ဖြစ်ပြနေစိတ်ဓာတ်တွေမှာမဖြစ်ပြမဖြစ်တင်နာတွေဖြစ်ကုန်လားဘုလူငယ်တွေမှာခုမဖြစ်တင်နာတွေဖြစ်ကုန်လေလူငယ်တွေရဲ့ကိုယ်တိုင်ကိုကြပါဝင်နိုင်မှုလုပ်ငန်းစဉ်တွေရှိတယ်အဲ့ဒီမှာဘာတွေလိုလာလဲဆိုတော့လူငယ်တွေဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရင်အဓိကเนาะသူတို့တွေရဲ့ရုပ်ပိုင်းစိတ်ပိုင်းနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ဒီအခြေခံလူငယ်ဖွံ့ဖြိုးတိုးတက်လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့လိုအပ်နေတယ်အလုံးဒီတိုင်းပြည်ဖွံ့ဖြိုးဖို့လူငယ်တို့ဟာကျွန်တော်နိုင်ငံမှာ18ရာခိုင်နှုန်းကျော်ရှိတယ်ပေါ့လူငယ်တို့တွေကကျွန်တော်နိုင်ငံရဲ့18ရာခိုင်နှုန်းကလူငယ်တို့ရဲ့ဥယျာဉ်ဖြစ်တယ်အဲကြတော့တိုင်းပြည်ဖွံ့ဖြိုးဆိုလူငယ်တွေရဲ့အခမ်းအနားလေးအင်တန်ရေးကြည့်တယ်ရေးကြည့်တော့လက်လွန်နေထားကြည့်မယ်ဆိုရင်တော့လူငယ်တွေကဟိုမူရစီဝါတန်နေခံမူရစီတာကောင်နေဖြစ်နေတဲ့သူရှိသလိုကိုဘွားတလန်းနေလုံနေလူငယ်လေးရှိတယ်လူငယ်မျိုးရဲ့တောက်စားတဲ့အတွက်အမဖြစ်တင်တာတွေမဖြစ်အောင်ခုလက်ရှိလူငယ်တွေမဖြစ်တင်တာမဖြစ်အောင်နောက်တစ်ချိန်ကိုနောက်တစ်ချိန်လူငယ်တွေကိုဘလို့လုတ်ပြမလဲနိုင်ငံတော်ကနေပြီးတော့ဒီလူငယ်တွေကိုဘလို့လုတ်ပြမလဲပေါ့မဖြစ်တင်တာတွေမဖြစ်အောင်အဲဘယ်လိုအောင်ပညာပေးမလားလူငယ်တွေကိုပေါ့နိုင်ငံတော်ကနေပြီးတော့ဒါမှမဟုတ်သူတို့ရဲ့စဉ်းစားရတဲ့အရာတွေကိုလိုက်ပြီးတော့ဟောပြောပေးမလားပေါ့